ကျွန်တော်လာစက်ခွန်ရက်နေ့မနက်တနေ့လောက်ကကြားပြင်းနယ်ဖူဆိုမြို့နယ်မှာလင်းဘောကနေပုံကျဲခဲ့တာကြောင့်စစ်ဆောင်စခန်းကအသက်မပြေသေးတဲ့ညီမနှစ်ဦးနဲ့လူလက်ပိုင်းအမျိုးသားတဦးဘုံးစံထိမှန်ပြီးတေဆုံးခဲ့ရပါတယ်။ဖူဆိုမြို့နယ်အနောက်ဘက်ရီခီဘူးရွာကစစ်ဆောင်900လောက်နေထိုင်တဲ့တန်ရအနာကိုဘုံနှလုံးကျောက်ပေါက်ခွဲခဲ့ပြီးတဲ့နောက်စစ်ဆောင်3ယောက်ဟာဘုံးစံထိမှန်ပြီးတေဆုံးခဲ့တာဖြစ်တယ်လို့စစ်ဆောင်ကကူညီပေးနေတဲ့ဒေသခံအမျိုးသမီးတဦးကပြောပါတယ်။တေဆုံးသူတွေဟာအသက်12နှစ်အရွယ်မက်ခိုင်15နှစ်အရွယ်မချောစုတို့ညီမနှုတ်နဲ့အသက်52နှစ်အရွယ်ဦးအန်ဒရီးယားဆိုသူတို့ဖြစ်တယ်လို့သူကဆိုပါတယ်။သူရဲ့အစတွေကဟိုဒီအဆောင်ဖက်အိတ်တဲ့ဆစ်ဆောင်ကလေးတွေအိတ်တဲ့အဆောင်ဖက်ကိုအကုန်ထိမှန်သွားတော့အနားနေပြီးတော့မှဒီညီအမနှစ်ယောက်သူအိတ်တဲ့ညီမနှစ်ယောက်ကိုထိသွားတယ်သူတို့ခဏကိုဆိုအပိုင်းပိုင်းပိုင်းဖြစ်သွားတယ်ဟိုအစတွေဆိုအကုန်လွတ်ထွက်သွားတော့ဗောနော်အဲ့လိုမျိုးတွေဖြစ်သွားတယ်ဦးလေးတယောက်ခကြတော့ဒီမကောက်လို့မိဖို့နာမအိတ်နေတာအဲ့အဲ့တယောက်အဲ့ဦးလေးတယောက်လည်းဖြစ်သွားတယ်ပေါ့နော်ဆစ်ချောင်းတွေကိုထားဖို့ပြင်ဆင်ထားတဲ့တခြားနေရာတစ်ခုမှလည်းဘုံနှလုံးကြောက်ပေါက်ခွဲခဲ့ပြီးတိုက်ပွဲမဖြစ်ပွားဘဲနဲ့စစ်ကောင်စီကလင်ရင်နဲ့တမင်သက်သက်ချဲချခဲ့တာဖြစ်တယ်လို့သူကဆက်ပြောပါတယ်ဘုံကျဲခဲ့တဲ့နေရာအနာကတန်ရဟာဖရူဆိုမြို့နယ်မိုဆိုရွာကစစ်ပေးဆောင်တွေနေထိုင်တဲ့တန်ရဖြစ်ပြီးတေဆုံးသူ300ဆလုံးကလည်းမိုဆိုရွာဒေသခံတွေဖြစ်ကြပါတယ်အဲ့ဒီမူဆိုရွာဟာပြီးခဲ့တဲ့2021ခုနှစ်ဒီဇင်ဘာလ24ရက်နေ့ကလူ30ကျော်မိရှုတပ်ပြတ်ခံထားရတဲ့ရွာဖြစ်ပြီးဒေသခံအများပြားဟာထွက်ပြေးနေရပါတယ်။လင်းဘော်ကကြက်ချခဲ့တဲ့ဘုံကြောက်ရောက်ပေါက်ကွက်ခဲ့တဲ့နေရာဟာဆစ်ဆောင်တန်းရနဲ့ပေ120လောက်ဝေးပြီးဘုံရံကြောင့်5ပေလောက်နှက်တဲ့တွင်းကြီးဖြစ်သွားတယ်လို့သူကဆက်ပြောပါတယ်။သူတို့ရက်ဆက်တာသူတို့ဟိုစားဖြစ်တာသူတို့ယုံမာတာကိုတိတယ်ဒါပေမဲ့ဒီလောက်ထိဒီဆစ်ဆောင်ဒုက္ခရောက်နေတဲ့လူလောက်ထိကိုအလုံးဒီလိုလိုက်လုံးလိုက်မယ်လို့လည်းမထင်ဘူးသူတို့ခင်ဗျာလည်းဒီဖက်မှာလှုပ်ချုံမယ်ဆိုပြီးတော့ဒီဖက်ကိုလာကြတာပေါ့နော်လက်ရှိမှာဘုံကျဲခံရတာကြောင့်ရီခေဘူးရွာနာမှာခိုလုံနေတဲ့ဆစ်ဆောင်တွေဟာတခြားနေရာကိုထပ်မံရွှေ့ပြောင်းပေးလိုက်ရပြီးအနှွေးတဲ့နဲ့ဆောင်းမလုံးလောက်တာကြောင့်ဆောင်းရသည်ရဲ့အေးအေးတန်နဲ့ရေရှားပါတဲ့ဒဏ်ကိုကြုံတွေ့နေရတယ်လို့စစ်ပေးဆောင်အရေးကူညီပေးနေတဲ့အမျိုးသမီးကပြောပါတယ်ကျမတို့ပြည်နယ်အတွင်းမှာလှုပ်ချုံနေဆိုတဲ့နေရာမရှိပါဘူးကျမတို့လှုပ်ချုံတယ်လို့ကိုထင်ပြီးတော့မှပေါ့နော်လှုပ်ချုံတယ်လို့ကိုထင်တဲ့နေရာပဲရွေးပြီးတော့ကျမတို့ပြည်နေရတဲ့အခြေအနေပဲရှိပါတယ်ဒီလူတွေအများကြီးဒီစစ်ရှောင်းအများကြီးကိုပဲနေရာမှာလှုပ်ချုံနေဆိုပြီးတော့ဘသူကနေရာတွေနေရာထိုက်ခင်းနေစားဖို့တောက်ဖို့တွေပြင်ဆင်ပေးနိုင်မလဲဆိုတဲ့အတွေးလဲကျမတို့စီမှာရှိတယ်ဒါပေမဲ့ဟိုဘသူမှလည်းဒီချိန်မှာမလုတ်ပေးနိုင်ဘူးမလုတ်ကူနိုင်ဘူးလို့လည်းတွေးထားတယ်ပေါ့နော်ဒါကြောင့်မလို့ကိုအချစ်ချင်းပဲအားပေးနှစ်သိမ့်ကြတယ်ဇန်နဝါရီလ16ရက်နေ့ညနေ6နာရီလောက်ကလည်းတိုက်ပွဲဖြစ်ပွားတာမရှိဘဲဒီမော့ဆိုမြို့နယ်နမ်မခုံးမှာစစ်တပ်ကတိုက်လေရင်နဲ့ဘုံကျဲခဲ့တာကြောင့် Pride လှုပ်ဆောင်နေတဲ့လူငယ်3ဦးပွဲချင်းပြီးတည်ဆုံးခဲ့တယ်လို့ Green မျိုးသားများကာကွယ်ရေးတပ် KNDF ဘက်ကသတင်းထုတ်ပြန်ထားပါတယ်လနဲ့ကတော်လိုင်းတက်ဖွဲ့တွေရှိနေတဲ့နေရာကိုလေကြောင်းကနေတိုက်ခိုက်လေရှိတဲ့စစ်ကောင်စီဟာခရီးနေဒေသမှာတိုက်ပွဲမရှိတဲ့နေရာတွေနဲ့စစ်ဆောင်စခန်းလိုမျိုးအရက်ဖက်ပြစ်မှတ်တွေကိုပါလေကြောင်းနဲ့တိုက်ခိုက်လာတာဖြစ်ပါတယ်။နမခုံးကိုလေကြောင်းအမြောက်တို့နဲ့တိုက်ခိုက်ရတာဟာအဲ့ဒီမျိုးမှာအကြမ်းဖက်သမားတွေရှိနေတာကြောင့်ဖြစ်တယ်လို့ဒီဇင်ဘာလ18ရက်နေ့ထုတ်စစ်ကောင်စီသတင်းစာတွေမှာဖော်ပြထားပါတယ်။ဖရူဆိုမြို့နယ်တွင်ကစစ်ဆောင်စခန်းဘုံကျဲခံရမှုနဲ့ပတ်သက်ပြီးစစ်ကောင်စီကသတင်းထုတ်ပြန်တာတော့မရှိသေးပါဘူး။ခရီးနေပြည်နယ်တစ်ခုလုံးမှာဆစ်ဆောင်တွေအတွက်လုံခြုံတဲ့နေရာမရှိတာကြောင့်နိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့ဆစ်ဆောင်တွေအတွက်ဆေးဆုံလို့ခေါ်တဲ့လေမပြတ်တမ်းရဆောင်တစ်ခုဖြစ်ပေါ်လာအောင်ဆောင်ရွက်စီလိုတယ်လို့ခရီးနေမျိုးသားများတိုးတက်ရေးပါတီ KMPP ရဲ့အတွင်းရမှုနှင့်ဦးအောင်ဆန်းမြတ်ကဇန်နဝါရီလ17ရက်နေ့ကမြန်မာနောက်ကိုပြောထားပါတယ်ဒီနေ့ဖြစ်ဖြစ်နေတဲ့ပြဿနာတွေဟာကျွန်တော်တို့ဒီနိုင်ငံတစ်ခုရဲ့ပြည်တွင်းဆစ်ဆိုပြီးမှဒါကိုခေါင်းဆောင်လို့မရတော့ဘူးလူသားတဦးချင်းစီရဲ့the right to life ဆိုတဲ့လူ့ခွင့်ရေးအနေနဲ့ကောเนาะကျွန်တော်တို့ပြည်နယ်တစ်ခုလူမျိုးတစ်ခုရဲ့ collective right ဖြစ်တဲ့ဒီအခွင့်အရေးအနေနဲ့ကောဗောနော်ရပိုင်ခွင့်ခွင့်ရေးအနေနဲ့ကောဒါကိုကြည့်ပြီးတော့မှဒါလူသားချင်းစာနာမှုရှုထောက်ကနေကြည့်ပြီးမှဒါပူးပေါင်းဆောင်ရွက်ဖို့အတွက်ကျွန်တော် safe zone တွေကိုကျွန်တော်တို့အမြန်ဆုံးဗောနော်ကျွန်တော်ဖန်တီးပေးဖို့လိုအပ်တယ်လို့အဲ့ဒါလေးတော့ကျွန်တော်တောင်းဆိုခြင်းရှမ်းပြည်နယ်တောင်ပိုင်းနယ်ကယားပြည်နယ်တို့ပါဝင်တဲ့ခရီးနီဒေသမှာစစ်ပစ်ဆောင်နေရသူပေါင်း2000ဝန်းကျင်လောက်ရှိနေပြီဖြစ်ပါတယ်။အုတ်ချိုရီမြို့တော်ဖြစ်တဲ့ရိုက်ကော်မှာလည်းဇန်နဝါရီလ6ရက်နေ့ကစပြီးစစ်တပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့ပြီးမြို့စုံရွက်ကွက်သားမကပဲမြို့လယ်အထိပါတိုက်ပွဲတွေကူးဆက်လာနေပြီးဒေသခံအများပြားဟာထွက်ပြေးနေရပါတယ်ခင်ဗျာ။